Okay, ဒီကတော့ EDS manager ရဲ့ campaign တွေက brand awareness ကိုလေ့လာကြအောင်เนาะ brand awareness brand awareness ကဘာလို့တောင်းဆိုတော့ကိုယ့်ရဲ့ brand ကိုလူတွေပိုသိလာအောင်ပိုသတိထားမိလာအောင်လုပ်တာပေါ့နော်။ဘာနဲ့ကြည့်ညာဘာနဲ့သဘောတူနေလို့တို့တူဝီမှာကြော်ညာတာတို့ Facebook တွေမှာကြော်ညာတာတို့လက်ကမ်းတွေမှာကြော်ညာတာတို့အဲဒီမဂ္ဂဇင်းတွေမှာကြော်ညာတာတို့အဲ့လိုမျိုးပေါ့နော်။အဲ့လိုမျိုးကြော်ညာတဲ့ပုံစံတွေကိုသုံးတာ။ Okay, တော့ continue ကိုနေလိုက်မယ်เนาะ။ဒီမှာကျွန်တော်တို့ဒီမှာဒီမှာလည်းတို့ EDS level မှာဆိုရင် audience မှန်ကန်တဲ့ audience တွေကိုကျွန်တော်တို့ရွေးပေးရမယ်မှန်ကန်တဲ့ audience တွေရွေးပေးရမယ် now placement ပေးမှာထားမလို့ဆိုရွေးပေးရမယ် now budget schedule ပေါ့နော် budget schedule ဘယ်လောက်သုံးမလို့ပေါ့နော်ဘယ်လောက်သုံးမလို့ဆိုတော့ကျွန်တော်ဒီမှာသတ်မှတ်ပေးမယ်အပြင်ပြီးတော့ဗားနဲ့ငွေရှင်းပါတော့ impression နဲ့ငွေရှင်းပါလားပေါ့နော် okay အဲ့ဒီတည်းပြီးရင်တော့ continue နှိပ်မယ်ပြီးရင် ed level ကိုသွားမယ်ပေါ့နော် ed level entertainment မှာ web page ကနေကြီးညာပါတော့နောက် blue format သုံးပါတော့ပေါ့နော် blue format သုံးပါတော့အဲ့ဒီမှာတို့ instant experience ရတယ်နော် instant experience ဆိုတာ canvas ပေါ့နော် canvas ကျွန်တော်တော့ canvas လို့ခေါ်တယ်အဲဒီ instant experience image ချလာပြီးတော့အဲ့ဒါရွေးလို့ရတယ်နောက် video style show တွေ image တွေဒီမှာရွေးပြီးတော့ကြော်ညာလို့ရတယ်အဲ့တော့ဒီရဲ့ဟိုကြော်ညာဦးကျွန်တော်တို့ဘလူးနေရာမှာထားနေတာတော့ပေါ့နော်ဘလူးနေရာမှာထားနေတာတော့ဆိုတော့ဒီပုံပေါ်မှာဟိုဖြစ်ပြီးတော့ဒီမှာဒီထားတဲ့ပုံမူတည်ပြီးတော့သူ့ရဲ့ပုံဆိုင်လေးတွေဒီမှာပြောင်းသွားလိမ့်မယ်နော် okay အဲ့တော့ပုံဝင်တဲ့စာသားလေးတွေဒီမှာဒီမှာကြည်ညာပဲပေါ့နော်ရိုင်းဒီကွန်ပျူတာလား okay အဲ့တော့ website ကိုရှိမဲ့စင်းဒီမှာ website URL လေးတွေဒီမှာထည့်လို့ရတယ်โอเคเนาะเดี๋ยวดิมา sorry เนาะ IND online store ดิมาแท้ไล่มั้ยโอเคอ่ะเดี๋ยวดิมา website URL มาดิมา IND online store IND online store leading learning မြန်မာအဲ့ဒါလေးဒီမှာတိုးဝါးပြီးပေါ့เนาะโอเคဒီမှာ half line နေစာရီဒီမှာရေးလို့ရတယ်โอเคเนาะနောက် call to action မှာဒီမှာ no button ဖြစ်နေတယ်ဗောနော် no button ဖြစ်နေတယ်အဲ့ဒါကိုကျွန်တော်တို့ကအဲဒီမှာ okay အဲ့ဒီမှာ book now ဗောနော် apply now ဆိုတဲ့ဒီမှာ apply now okay ဒီမှာ call to action ဒီမှာရေးလို့ရတယ်message ကြီးပို့စီခြင်းနဲ့ဆိုရင် send message ပေါ့နော် send message ထပ်ပြီးတည်စီခြင်းနဲ့ဆိုရင်ဒီမှာ land mode နှိပ်ပြီးတော့ဒီ website ကိုဝင်ခိုင်းတာပေါ့နော်အဲ့ဒါ download ဆိုရင်ဒီမှာ download ပေါ့နော် okay အဲ့ဒီမှာ facebook page နဲ့အဲ့ဒီမှာကျွန်တော်တို့ဘာမှဟိုတိကျရေမလုပ်ခဲ့တဲ့အတွက်ဒီပုံပေါ့အဓိကပုံပေါ့နော်ဒီမှာသုံးထားတဲ့ပုံကအနည်းလေး site များတာဖြစ်တဲ့အတွက် area manual request ဒါမှမဟုတ် minor run အဲ့ဒါလေဘာလို့ပုံစံနဲ့ဆိုတော့Facebook မှာပုံနေတင်မယ်ဆိုရင် tag over လေးဆက်ရတယ်ဗောနော Facebook ကသူ့ရဲ့ပုံကိုပုံရဲ့ 20% လောက်ဒါစာအုပ်ထည့်စီနေတယ်ဗောစာအုပ်အကြီးကြီးထည့်တာတော့ဘိုးတွေလုပ်ပြီးထည့်တာတော့စာနေရာများတာလို့ဆိုဆိုတော့ဟိုအဆင်မပြေဘူးဗောသူ့ရဲ့ system က user တွေကိုရောက်အောင်အများကြီးမပို့နိုင်ဘူးဗောနော်ပုံတက်တက်ကြီးလောက်တာအကောင်းဆုံးအဲ့ပုံနဲ့စာနဲ့ဒီမှာနည်းနည်းလေးရောနေပုံပေါ်မှာစာတွေနည်းနည်းလေးပါနေတာဟိုစာ base ဗောနော်ဒါဆိုဒါ logo ပဲ logo တွေစာတွေပါနေတဲ့ logo ဖြစ်တဲ့အတွက်သူကအဲ့တော့ manual review နဲ့သွားတော့မယ်လို့ပြောတာပါเนาะ okay အကျနာတွေကတော့ကျွန်တော်တို့ဒီမှာcrop image ပုံတွေကိုဒီမှာ automatically crop ဆိုရင်လည်းဒီမှာ UV ကဲနေလေဒီမှာ crop လုပ်လို့ရတယ်ပေါ့เนาะအဲ crop image ဆိုရင်ဒီပုံဘယ်နေရာနေရွှေ့စင်တာတော့ပေါ့เนาะဒီနားလေးလိုချင်တာလားတော့ logo နားလောက်ပဲလိုချင်တယ် okay အဲ့ဒီမှာ apply changes ဒီမှာအဲ့ဒီနေရာလေးဖြစ်သွားလိမ့်မယ် okay เนาะအဲ့တော့ဒီမှာဒီရဲ့ campaign ကကျွန်တော်တို့ဘာလို့ဆိုတော့ brand aware နဲ့သွားတာပေါ့နော် brand aware နဲ့သွားတယ် reach ပို့ပြီးတော့ရောက်အောင်လုပ်ပေးတယ်အဲ့တော့တော့ post တစ်ခုကိုပေါ့နော် post တစ်ခုကို page site တွေပါဟိုဟာရကျင်တယ်ဘာညာနောက်ပြီးတော့လူတွေပို့ပြီးတော့ reach များများအောင်ရောက်စေချင်တယ်ဆိုရင်ကျွန်တော်တို့ကဒီ awareness brand awareness တို့ now reach တို့အဲ့ဒါတွေကိုပို့ပြီးတော့သုံးရမှာပေါ့နော်ဒီကုတာ brand aware နဲ့အဲ့တော့ဒီဘက်မှာကျွန်တော်တို့ဒီမှာဒီ objective ပြောင်းလိုက်တာတစ်ပြိုင်တည်းသူမှာပါဝင်တယ်ဒီ campaign level တော့ ed set level တော့ ed တို့မှာပါတယ်နောက်တော့ဒီ
သူကပြီးတော့ supporting ပေးတဲ့ format တွေလည်းကြွားသွားတယ် okay နော် supporting format format တွေလည်းကြွားသွားတယ်ဟိုရည်တော့ဒီလိုမျိုး awareness တွေဘယ်လိုနေမှာသုံးနေတယ်တော့အောင်မြင်ပြီးသားလုပ်ငန်းတွေလိုမျိုးဥမာတကယ်ဟို Apple တို့ Microsoft တို့ဟိုဒီက Samsung တို့အဲ့လိုမျိုးတွေကသူတို့ရဲ့ product သူတို့ရဲ့နာမည်လူတိုင်းဘယ်နေရာကြီးကြီးမြင်စေချင်တယ်ဆိုတော့ပုံဥမာဘေဘုံမှာတင်ထားတာမျိုးပေါ့လူတွေကတော့အဲ့ဒါကိုကြည့်ပြီးကြည့်မယ်ဒါပေမဲ့အဲ့ဒီပုံမှာ action တော့ပါမှာမဟုတ်ဘူးဟိုဒီတော့ awareness နဲ့ကြုံရတယ်ကိုယ့်ရဲ့ brand ကိုယ့်ရဲ့ company ကိုလူတော့ပိုသိလာမယ်နော်ကိုယ့်ပစ္စည်းတွေရောင်းထွက်ချင်မှရောင်းထွက်လိုက်မယ်အဲ့ကိုယ့်ပစ္စည်းကိုရောင်းထွက်ချင်တဲ့စဉ်တော့တို့ကဒီ conversion တို့ consideration တို့အဲ့ဒီ objective ထဲကရွေးပြရမယ် okay နော်အဲ့တော့ Facebook ကြုံရအောင်ထိရောက်ချင်နေစဉ်တော့တို့ကကိုယ့်ရဲ့ company ရဲ့ target ကဘာတော့ပေါ့နော်အဲ့ဒါကိုတို့ကအရင်ဆုံးသိစမှာ objective ကိုမှန်ကန်အောင်ရွေးပြပါတို့ကဒီ Facebook ရဲ့ကြော်ညာတွေကို optimize ပေါ့နော်ထိရောက်ကိုလိုချင်တဲ့ target ကိုရအောင်တို့ကလှုပ်ဆောင်လို့ရတယ် okay နော်